င်လာပါခင်ဗျာဘယင်းအောင်ကိုဟန်တာဝတီစင်မြူးများရှင်ဖြစ်လဲအတည်များတယ်ဒပင်ရွှေတိစာပြုခဲ့သည့်ဒုတိယပြည်တော်စုမြန်မာနိုင်ငံတော်ကြီးကိုအောင်မြင်စွာဆက်လက်တည်ဆောက်နိုင်ခဲ့ပြီးပဝင်းကြီးဟီတိုင်းမီများကပါရိုသေလေးစားသည့်ဘယင်းဧကတိတပူဖြစ်တယ်ဥကလမန်နန်ရာသွင်ပါဝင်ရာသွင်ချမ်းများတွင်ဘယင်းအောင်သည်မင်းဆွေမျိုးဖြစ်သည်ဟုဆိုကြတော်လဲမွန်ရခိုင်နှင့်ယိုရီယာတို့မှရာသွင်ချမ်းများတွင်မူတာမန်မျိုးမှဆင်းသက်လာသူဟုသာပြဆိုကြတယ်ဤသို့ပင်ဖြစ်သည်ဘယင်းအောင်သည်ဆက်ရောက်ရာသူရှေးတောင်အရှာသမိုင်းတွင်အေးပါသောနာမည်ကျော်ရသောဘယင်းတပူဖြစ်လက်ခံထားကြတယ်ဘယင်းအောင်ငနမီရှင်ရတို့သည်နောင်နှင့်တောင်ကိုပြင်ကမြဲတည်ရသူမင်းကြီးဆွေနှင့်ရှင်မျိုးများတို့၏သားကြီးဖြစ်တယ်မိကမာဒပင်ရှင်ဤနိုတိုင်းဖြစ်တဲ့ကဲသို့ဒပင်ရှင်ဤနှင့်ဘယင်းအောင်မှာအတ္တမကွာလာသဖြင့်နိုးသောဘက်များဖြစ်ကတောင်းနှင့်တို့ကိုလုံမင်းချိခင်ကြတယ်အရရသောဒပင်ရှင်ဤအမှာတော်တခင်ကြီးနှင့်ညီဆွမ်းခဲ့ကြပြီးဒပင်ရှင်ဤဖခင်မင်းကြီးညိုမှာတယံမင်းချတော်လဲဇာတာကောင်းလာသည်ဟုဆိုကပြင်မှချမ်းသာပေးခဲ့တယ်နောင်တွင်မင်းကြီးညိုနေရဆိုင်၍ဒပင်ရှင်ဤနန်းသက်လျင်ကျော်တင်တော်ရထားဘွယ်ဘေးကအမှာတော်တခင်ကြီးနှင့်လက်ထပ်ထင်းများပေးခဲ့တယ်ထို့မှသာ၍ဒပင်ရှင်ဤနယ်ပယ်ချက်တွင်စစ်ပွဲများတွင်တိုက်ပွဲတန်းဥဆောင်ပိုင်ခဲ့ရပြီး၎င်းတို့နှင့်နောင်ရုပ်တိုက်ပွဲမှာကျော်ကြတယ်ဒါပေမဲ့တွင်ကျော်တင်တော်ရာဘွဲမှာအပြင်းအောင်ဘွဲတို့တုံးမြင့်ပေးခြင်းခံရတယ်။ထို့နောက်ဒပင်ရှင်ဦးမတင်ရုံရဲ့မိန်မထုတ်ပြန်ခဲ့တော်လဲအင်ရှင်မင်းစည်းစိမ်ပေးကချီးမြှောက်ခဲ့တယ်။ဒပင်ရွှေတီတီရဲ့ရည်သေးတာကြောင့်အတိုင်းမျိုးချော်ရဲ့လေးရင်းဒီချိန်မှာစား၍ဒပင်ရွှေတီကိုသာအတိုင်းမျိုးကိုအချုပ်ပေးရပြန်တယ်။ဝန်တို့တဘောထားသောအခါဒပင်ရွှေတီကဘယင်းအောင်အားသွားရောက်နိုင်နေစေတယ်။ဘယင်းအောင်ဒလားတို့ရောက်ရှိနေခြင်းတွင်ဒပင်ရွှေတီသည်ရဟန္တာဝတီနန်းတော်၏အဝတ်တနေရာတွင်လောကြံခံရသည်ကိုသိရလေတယ်။ဤသို့ပြင်ဘယင်းအောင်သည်ဒပင်ရွှေတီစားပြုခဲ့သည့်ဒုတိယမြန်မာနိုင်ငံတော်ဒီဟောင်းရေးလုပ်ငန်းကိုဆက်လက်ဆောင်ရွက်ခဲ့တယ်။ဒပင်ရှင်ဒီနာသမီးနာအတိုင်းမျိုးပြုခဲ့တော့ခါဘယင်းအောင်နဲ့ပိုင်စားသည့်မျိုးကြီးရွာသည့်မရှိသည့်အပြင်ဟန်တာဝတီနှင့်ဝဲရဒလာတို့ရောက်ရှိနေခဲ့တယ်။ထို့သောအနာတွင်ပညာရေးဆက်သူရများတော်တန်ရှိသည့်အပြင်တိုင်းမင်းဆွေးနွေးပြီးမိမိလောက်ရှိမှုများကိုနှီးပါရှိမျိုးရများပိုင်စားပေးကနေရေးစေတယ်။နောက်ပိုင်းကတောင်းတင်းတဲ့အတွက်ပေါ်တူဂီဂျေသားဆက်ပေါ်ဒီအေကိုဆာဝါရက်ဒီမဲလိုကိုနားခေါ်ကာခါးစားစေတယ်။ထို့သောရှိသမျှအင်အားစုသည်ကဒလာမတကုံတို့ဦးစားချင်တတ်ပြီးတကုံမတနုတော်မကောထို့မှဟန်တာဝတီတို့မှဝင်မဲ့ဒါကြောင့်ကိုပိုက်ရသွားတယ်။ထိုအခါတမိန်စကဝေါ်ကပညာတလအစီလိုပြီးတိုက်ခိုက်စေတော်လဲတိုက်ပွဲများဖြစ်ပွားခြင်းမရှိခဲ့ပေ။အင်းကန်တွေကိုရောက်မှမိပြားပြည့်သူတခင်ကြီးဝေါ်စီကသွားလာနေသည်ကိုတွေ့တော့ညီတော်တောင်ကူသားတိဟသူရေးချံကိုတီးရတော်တယ်။ထိုမှဆက်လက်ကြည့်တဲ့အခါတောင်ကူမယောင်းမိရွာတိကြီးကိုဇယဝတီဟုခေါ်တင်ကတက်ချနေလေတယ်။ထို့သောဘင်းတော်ကတောင်ကူကိုတင်းရန်ကြံစီနေခြင်းတွင်ဟန်တာဝတီရှိမုံမင်းတမိန်စကဝေါ်မှမူမတ်များလောကျန်နှံ့ကြခြင်းကိုခံရပြီးတမိန်တော်ရမှာပင်းဆောင်နေလေကြတယ်။ထို့သောတမိန်တော်ရမှာဟန်တာဝတီရဲ့နန်းသက်လျင်မူလာကတမိန်ရှိသည့်ဒေသခံများဖြစ်ကြသည့်အမွန်ဒရာဆန္ဒယောဒါစားရည်သည့်မုံမတ်များလည်းနောက်ပိုင်းများနဲ့တကွာဘယင်းတော်နဲ့လာရောက်ခွင့်ညားတယ်အရှိဘတ်မော်ဒမမှာလည်းအဘရာဆန္ဒရာသည်ဘိုက်ကမြင်အစားကြီးသည့်မူမတ်များလည်းခွင့်ဝင်လာကြပြန်ရာဘယင်းတော်အင်တမအင်အားတို့ပါလာခဲ့တယ်တောင်ကူတရသူမှာလည်းအเจ้าအရင်ဒေါ်လာလေးပြီးနောက်မူမတ်များနဲ့တိုင်မမီတောင်ကူတိုင်းရဆုံးမြတ်ကြတယ်တောင်ကူတိုင်းကြီးတက်တွင်တပ်ပေါင်းဆန္ဒတပ်ပါဝင်စင်နေရအမြင့်နှထောင်နဲ့စစ်တီ7000ရှိတယ်ရေတက်တွင်တပ်ပေါင်း6000တပ်ပါ၍ဂတ်တို့လွန်ကျင်လေ130ဒေါ်လာလေး80နဲ့စစ်တီ16000ပါဝင်သည်ဟုဆိုတယ်စတင်စစ်တီတက်ဒီနေမှာတက်ကတဲ့ကိုကတစ်စက်နဲ့ဒေါ်သလီလာပြည့်ကျော်2ရက်ဖြစ်တယ်နောက်တောင်ကူကိုလီလာမြောက်ဝင်းရံထားရာတောင်ကူမင်းကောင်လည်းကျင်ကျင်ထွက်တိုက်တိုက်မှောင်မိမယ်မြို့တွင်းတို့သာပြန်ဆုတ်ခဲ့ရတယ်။ကာလာကြသောမြို့တွင်း၌စားနေရခနေပါလာခြင်းဘီရင်မင်းကောင်တရသူကိုမကြည်ညိုသေးသောဘီရင်တော်ထံတို့ကိုဝင်ကြခြင်းတို့ကြောင့်တောင်ကူပြင်းမင်းကောင်မှာနောက်လိုက်ချင်ရနေပါလာတယ်။နောက်ဆုံးတွင်ဆရာတော်မြတ်ကိုဆေလို့ရဲ့၎င်းအစည်းအဝေးမှာပြန်ချမ်းသာပေးလျက်အညံ့ခံမြို့မှုတော်ထံမြေကြောင့်အရေးဆိုခိုင်းနေ။ဘီရင်တော်သည်ကလမ်းမှုကိုလက်ခံကမြို့ကိုသိမ်းပိုက်ပြီးမင်းကောင်ဟာတတ်မှတ်လွတ်သည့်ဘီရင်အစည်းအဝေးမှာပြန်ချမ်းသာပေးလေတယ်။မြို့ကိုရာသီနေမှာတက်ကတိကိုကတစ်ဆက်နဲ့တဘိုရဲလာတဲ့သုံးရဖြစ်တယ်။ဘယင်းတော်နန္ဒစာကလူအများသည့်လွဲမသည့်ယူဆများဖြင့်နတ်ဘုသောပါတာခြင်းအလေးတွင်တည်ကြတယ်။အထူးသဖြင့်အထက်တော်ရှိဘဂန်နှင့်ညီပါဒေသများတွင်နှင်းစင်နံများကိုကျွဲ၊နွားဝက်၊ကျဲများတက်ခါအင်းချင်းတွင်ထိုတိရိစံတို့၏ဥပမများကိုကျိုးပြင်းသည်ကဆင်ဆဲထားခြင်းဖြင့်ပူတော်လေးရှိတယ်။ထို့သောရိုင်းစလာသည့်ယူဝါဒကိုတားမြစ်ကပပျောက်တည်တည်နေနေခဲ့တယ်။ထို့အပြင်ပတိကလာတို့၏ဘဂရင်း၏ထိမ်းမတ်တွင်ကျွဲနာကျသည့်တလေးကိုတားမြစ်သေးတယ်။အထက်ရှမ်းပြည်တလားတွင်လည်းဆော်ဝါတို့တည်လျင်၎င်းတို့၏စင်မြင်ကျွန်းချွေရန်တို့ကိုပါတက်ပြီးအသူမျိုးနံသည့်အယူမကိုပယ်စေတယ်သာသနာတော်တည်တံ့ပြန်ပါ၏အတွက်မိုးမိတ်နှင့်အုံမောင်တို့တွင်ဇေဒီတစုကြစီတဲပြီးမိုးမိတ်တွင်ကျောင်းတော်ကြီးတစောင်းနှင့်အရန်ဆယ်ကျောင်းဆောက်တယ်။ပြည်နယ်နှင့်ဟန်တာဝတီမျိုးတော်တို့ကိုအလီတင်တော်ချိန်ဝင်တို့ကိုတညီတက်ဖြစ်စေရန်တင်းခွဲစိတ်ပြီးအစားရှိသဖြင့်၎င်းဝင်ချင်းစနစ်တွင်လည်းမူပဲချက်ဆယ်ရာတို့ကိုတညီတညွန်လေးရှိစေရန်တတ်မှတ်ခဲ့တယ်။ AD 1950ခုရောက်တွင်ဘင်းတော်မင်းကြီးသည်ဇင်းမဲ့ကိုခြေတက်တားခိုင်းရန်စီစဉ်လေတယ်။အကြောင်းမှာပညာပညာမြင့်ရှင်မကဇင်းမဲ့မှာမျိုးရောင်59မျိုးရှိပြီးတကယ်မှမပြန့်စီဘူးကြော်ကြားတာကြောင့်ဇင်းမဲ့ကိုခြေတက်သိမ့်မဲ့ကလန်နန်နိုင်ငံထူထောင်တင်းသည်ဟုရှောက်ထားသောကြောင့်ဖြစ်တယ်။ဇင်းမဲ့ခြေတက်တဲ့စီကြီးတွင်သားတော်မှာဥပယာသာကိုတက်ဆက်တန်းဖြင့်ရှင်ပြတက်ချီစေကနောက်မှအင်းဝတတော်မင်းသောအားတက်ရှိတက်ဖြင့်ပြီးသောသမယာသာအားတက်ဆက်တက်ဖြင့်ခြေတက်စေတယ်။ထို့နောက်မှမင်းဒီယာကြီးကတက်ဆက်နဲ့တက်ပါသောသမကြီးဖြင့်ခြေပြီးနောက်ဆုံးမှတောင်ကူမင်းကောင်တကတက်ဆက်တက်ဖြင့်နောက်ချန်တက်ဖြင့်ဆင်တိုင်းခြေတက်လေတယ်။စီစီလမ်းကြောင်းမှာမိုးနှင်းမတန်လွင်ဓာဝင်စိမ်မှာဖောင်များနှင့်တန်လွင်ကိုကူးပြတ်ပြီးတပတ်ကန်းရောက်တွင်တမျာကဖြန့်ကားချီတက်စီတယ်။ဈေးမဲ့မင်းပြဆက်သည့်ဟန်တာဝတီတမျာချီတက်လာသည်ကိုကြားလျင်မျိုးကိုခါလုံးပြည့်စံကျုံမြောင်းကတော့ရင်သားတို့ကိုပြင်စင်ကအမြောက်လက်နက်များကိုလည်းမျိုးရိုးပေါ်တင်ကဆောင်နေတယ်။မီဒီယာကြီးလည်းဈေးမဲ့ရောက်လျင်မျိုးများဘက်တွင်ရင်သားအောင်ထင်းဦးသမုတ်ကတက်ချနေလေတယ်။ဈေးမဲ့တို့တမျာလုံးလုံးရောက်လျင်တမူများကိုခေါ်ကညီညာရတတ်ရန်ချင်းချက်ပေးပြီးအမိန်မလိုက်နိုင်လျင်တက်စီဟုမိန်နေ။
အချင်းရောက်တည်နေတဲ့ပြိုင်နဲ့တံမြားကရိုးရိုးကျွံ့ကျွံ့တဲ့ပြိုင်နဲ့တန်တဲ့ပြိုင်ခဏသွင်းနေဈေးမဲ့မျိုးတစ်ချင်ပြတော့တယ်။ထိုအခါမှာဈေးမဲ့မင်းပြန်ဆက်ပြီးကြောင်းရုံတဲ့ပြိုင်လက်ဆောင်များနဲ့အញ្ញန်းခံလာလေတယ်။မီဒီယာကြီးလည်းတမလူတီပြိုင်ရာထူးမွန်ချပဲတိစားပေးပြီးဈေးမဲ့မျိုးကိုသာအမင်းပြင်းဆက်လက်အုပ်ချုပ်နေတယ်။ထို့ပြင်ဈေးမဲ့မျိုးရ59မျိုးမှာမျိုးသားများကိုခေါ်ယူစေပြီးအတီးတီတိစားပေးကအစမြေတိုင်းဆက်လက်စားနေတယ်။နောက်ဈေးမဲ့ရှင်ပြည့်စည်နေသောဖျားကြောင်းကများကိုပြုပြင်ခြင်းပိရကတ်တော်များကိုပို့ချပြန်ဝါစေခြင်းတို့ကိုပြုခဲ့တယ်။နောက်ဈေးမဲ့မှာလက်မှုအမှုပညာရှင်များစေစင်မြင်ကျွမ်းကျင်သူများကိုဟန္တာဝတီတို့ခေါ်ဆောင်ကကွာခြားနေထိုင်စေတယ်။ထို့နောက်ဗညာတလာနှင့်ဗညာဇတ်တို့ကိုစင်တရာမြင်းတထောင်သူရဲစစ်တီတပေါင်းတို့ဖြင့်ဈေးမဲ့တွင်မျိုးဆောင်ပြစ်ထားခဲ့တယ်။ရိုးရားနေဇတ်တွေလည်းကင်တို့ကင်ရီတာများကိုစီစဉ်ပြီးနောက်မိုးနေမှာအင်းဝါတို့ပြန်မြင်ဟုမေကမိမိုးတို့ပြန်နေတယ်။ဈေးမဲ့ကြီးတဲ့တွင်မကြမ်းမောက်သူကလိုက်ပါမှုတန်းခြင်းမရှိတဲ့မိုးနေစားနှင့်ညောင်ရှည်သောဘွားရောက်ဆောင်သောဘွားတို့သည်တန်လင်တောင်းဝင်စေတသားကိုဖျက်ခြင်းအဆောင်ရင်မှတ်300ကျော်တို့ကိုတက်ပြတ်ခြင်းတို့ကိုပြုကာပုံကံတော့တယ်။တို့တော့တန်လင်မျိုးကိုရအောင်ကူပြမိတည်နေတဲ့ပြိုင်နဲ့ထိုးစော်ပွားများကအကြောင်းမျိုးပြကခွင်းလွှင့်ရန်တောင်းပန်ကြတဲ့ဖြစ်ရင်တမားလွတ်တော်လဲအရာမနှုတ်လေတဲ့မင်းတရားကြီးဇင်မဲ့လူကြီးတဲ့ဟန္တာဝတီနေပြည်တော်ဝင်းညင်တွင်ကွာချကနေတဲ့ဒီချမ်းတို့ဒီကြီးကဲတို့ကိုတင်မြောက်ကဗညာချမ်းတော်ဘွဲ့ပေးပြီးအင်အားစုစုပေါင်း300ကျော်များရှိသည်ဟုဆိုကပုံကန်တော့တဲ့ဟန္တာဝတီမျိုးဆောင်များဖြစ်ကြသည့်ဗညာအိနာဗညာပြန်တရက်ဖြာတာနော်ဗျာဒကျန်တို့လည်းမိတို့စီမံအမည်ကိုမသိတဲ့ဖြစ်ရင်ဝါမဖန်းသီလာကကျဲကျုပ်ပြန်ထားသည့်နိုင်ရပြင်းနေရာပတိစီတို့ကိုတိုင်ပင်ကြတယ်မြာပတိစီသူလည်းတိစကံကအူစီရဲ့တိုင်ရန်တဘောတူလေးပြီးတရားရှမ်းတို့တက်ပြက်ကဒလာတို့ဆုပ်ပြေးကြတယ်။မင်းတရားကြီးကထိုတရင်ကိုကြားရင်ဟန္တာဝတီတို့မြန်ပြန်လာပြီးမြို့သွင်းတို့မဝင်ပဲတဘုံတို့ရှိရာဒလာတို့သွားရောက်နေနေတော့တယ်။နိုင်လျင်ရှိသမျှသောတဘုံ9000ကျော်ဖန်ခေါ်လာပြီးနေပြည်တော်ရောက်တော့ဆက်ကြီးများမြေလောင်ပြီးမိတိုက်တက်စေတယ်။တံဃာတော်များတောင်းမှန်တဲ့ဖြင့်အကြီးမှု80ကျော်ကိုသာတက်စေခဲ့တယ်။ထိုဝိဒါပေါ်ပေါ်ပြီးနောက်တွင်မင်းတရားကြီးသည်လုံချုံရင်အတွက်လက်ရှိနေပြည်တော်ကိုဆုံးသွားပြီးနန်းနေတရန်ဆုံးပြတ်လေတယ်။ထူးခြားမှုတရားမှာ1995တွင်ဟန္တာဝတီရှိဘရင်တော်အားဒီလီလင်္ကာမှာဓမ္မပါလာမင်းကမိမိတိုင်းမိလူမျိုးနဲ့ဘာသာသနာကိုကလားချင်းမင်းတို့ကနောက်ဆက်ဖြတ်စီတဲ့ဖြင့်ကူညီတောင်းခံလာခြင်းဖြစ်တယ်။ထို့ကြောင့်မင်းတရားကြီးလည်းမိမိတပ်များမှလူမျိုးစုအလားအလာရွေးစဉ်စစ်သားများကိုရွေးချယ်ပြီးမခုံမချသွေးမတော်အောင်မင်းစွမ်းသည့်စစ်သားတို့ကိုတင်မောပြင်တင်ကအကူအညီပေးစေတယ်။ထို့စစ်တီတို့လည်းဒီလီလင်္ကာတို့ရောက်လျင်လူများချင်း၌အရတောက်တန်းအားရှင်စားတော့ခြင်းဒါဗီလန်မီတို့ချင်းချင်းဖြစ်တဲ့ဖြင့်ရှားနာခြင်းမရှိတာကြောင့်မိမိတို့ချင်းချင်းထိုးပြကုန်ပြခြင်းတို့ကိုပြုလုပ်ပြလေတယ်။ထို့အခါဒီလီလင်္ကာမင်းရန်သူများလည်းကြောက်ရွံ့သဖြင့်အញ្ញံခံကြပြီးဒီလီလင်္ကာတွင်တာဒနာဆက်လက်ထွန်းလင်းစေရန်ကူညီပေးခဲ့လေသည်။1996တွင်စီစဉ်ဤတိုင်းနန်တဲတဲကကမ္ဘောဒါတာဒီနန်တို့တမုတ်ပြီးနောက်မြောက်ဝတီမြို့ကလေးမြို့များကိုလည်းတည်ခဲ့တယ်။ဆင်မြို့ကျွန်းတွင်ရေတားတဲတဲပြီးထုံမြို့များမှာစီးရင်လုံုံရေးအတွက်တည်ဆောက်ခဲ့ခြင်းဖြစ်ကတက္ကသိုလ်943ဒေါက်တာမွန်လာပြင်းနှင့်တွင်မီဒီယာကြီးနေရဆန်လေးကဒီလောင်းနယ်ပဲဆုံးသက်လိုက်ပါခင်ဗျာ။